လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ12ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေတင်းမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်တရုတ်နယ်စပ်ကံပိုက်တီမြို့အကြားလမ်းမှာရှိတဲ့စစ်ကောင်စီတပ်နဲ့နယ်ခြားဆောင်တပ်စခန်းအများပြားကိုကချင်လွတ်လပ်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်။ရှမ်းမြောက်မှာတဟန်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့တပ်စခန်းတွေကိုဘုံကျဲတိုက်ခိုက်မှုဟာဟိုက်ကင်သဘောတူညီချက်ကိုချိုးဖောက်ရာရောက်ပါသလား။ချင်းနန်းကောင်စီကအရခတ်တက်တော်အနေနဲ့ချင်းပြည်နယ်တောင်ပိုင်းစစ်ရေးလှုပ်ရှားမှုတွေကိုဆွေးနွေးတိုင်ပင်ဖို့တောင်းဆိုချက်ကဘလို့အဓိပ္ပာယ်ရှိပါသလဲဆိုတာနဲ့တခြားစစ်ဝင်စားစရာသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်တော့သတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါကချင်ပြည်မြစ်ကျနတစ်ဖက်ကဝိုင်းမော်မြို့နယ်အတွင်းကတရုတ်နယ်စပ်ကံပိုက်တီလမ်းကျောတစ်လျှောက်မှာရှိတဲ့စစ်ကောင်စီနဲ့နယ်ခြားဆောင်တပ်တွေရဲ့စခန်း18ခုကိုမနေ့ရက်တရက်ထဲမှာပဲကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ခဲ့ပါတယ်။အဲ့ဒီတဲမှာကုံသွယ်ရေးနဲ့စစ်ရေးအရာအရေးပါတဲ့စစ်ကောင်စီတပ်ရဲ့တပ်စခန်း3ခုလည်းပါဝင်ပါတယ်။ဒီကြောင့်တော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရစူးစီးတင်ဆက်ထားပါတယ်။ဝိုင်းမော်မြို့နယ်ထဲကစကန်တွေကိုတော့မနေ့ကမနေ့ပိုင်းမှာတိုက်ခိုက်သိမ်းယူလိုက်တာလို့ကချင်လွတ်လပ်ရေးတပ်မတော် KIA တင်းနဲ့ပြန်ချရေးတာဝန်ခံဘုံမူကြီးနော်ဘူးကခုလိုပြောပါဗျ။အဲဒီဝိုင်းမော်နယ်စတုံးဘက်သွားတဲ့လမ်းကတော့ကံပိုက်တီလမ်းဖြစ်ပါတယ်။အဲ့လေကျုပ်ပြည်နယ်နေကြကုံတော်ရဲ့လမ်းကြီးဖြစ်ပါတယ်။အဲ့ဒီလမ်းပေါ်ကစခန်းတွေဖြစ်ပါတယ်။တို့ကုံတော်ရဲ့တဲ့လေရင်းကြီးတဲ့စခန်းဖြစ်မှာပါအဲ့ဒါတစ်ချက် now see in the budget လို့တော့အဲ့ဒီလမ်းတစ်ခုလုံးကိုလုံခြုံရေးယူထားတဲ့စခန်းတွေဖြစ်ပါလေ။ခုနပြောတဲ့အဲ့ဒီစုဖောင်းကိရာလည်းလူစုံဘက်နဲ့ဟိုချစ်ဖူးဘက်ကိုသွားတဲ့ယူဟာမြောက်တဲ့စခန်းတစ်ခုဖြစ်ပါလေ။ဝိုင်းမော်မြို့နယ်ထဲကစစ်ကောက်စီတက်စခန်းတွေကို KOKA တက်မှာငါလက်အောက်ခံတက်တွေကတိုက်ခိုက်သိမ်းယူခဲ့တာလို့ပြောပါတယ်။လက်ရှိစခန်းသိမ်းယူထားတဲ့နေရာတွေနဲ့ဝိုင်းမော်မြို့နယ်ထဲမှာစီးရီးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေတယ်လို့ KOKA ကပြောပါရယ်ဝိုင်းမော်မြို့နယ်ထဲကစစ်ကောင်စီတက်စကန်တွေကိုတင်းယူနိုင်ခဲ့တယ်လို့တနိုင်းမြို့နယ်ထဲမှာလည်းစကန်သိန်းတိုက်ပွဲကိုဆင်နွှဲခဲ့တယ်လို့ပုံမူကြီးနော်ဘူးကပြောပါရယ်တနိုင်းမြို့နယ်ထဲကစစ်ကောင်စီတက်စကန်ကိုတော့ KOKA တက်မာနေလက်အောက်ခံတက်တွေကဇွန်လ10ရက်နေ့ကတင်းယူနိုင်ခဲ့တယ်လို့ပြောပါရယ်စစ်ကောင်စီတက်နဲ့ချင်းလွတ်လပ်ရေးတက်မတော် KOKA ပူးပေါင်းတက်တို့ကြားချင်းပြည်နယ်တဲကမြို့နယ်တော်တော်များများမှာစီးရီးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုအရင်ကတည်းကပုံမှန်လှုပ်ဆောင်နေတယ်လို့ဒေသခံတွေနဲ့ KOKA တာဝန်ရှိသူကပြောပါရယ်ကချင်ပြည်ဝိုင်းမော်မြို့မှာစာတင်ကျောင်းတွေကိုဖွင့်လှစ်ထားပေမဲ့ကျောင်းတက်ရောက်တဲ့သူတွေကတဖြည်းဖြည်းရော့နေလာတယ်လို့မြို့ကန်တွေကပြောပါတယ်အသေးစိတ်အခြေအနေကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ဝိုင်းမော်မြို့အထက်ကစာတင်ကျောင်းတွေကိုတော့မေလ28ရက်နေ့ကတည်းကနေကျောင်းအပ်တာတွေလက်ခံနေတာဖြစ်ပြီးဇွန်လ3ရက်နေ့ကတည်းကနေကျောင်းတွေပြန်လည်တက်ရောက်နေကြတာဖြစ်ပါတယ်ဒါပေမဲ့လည်းလက်တလုံးမှာစီးအခြေအနေတွေတင်းမာနေတာကြောင့်ဝိုင်းမော်မြို့အနီးပတ်ဝန်းကျင်ကျေးရွာတွေဖြစ်တဲ့အမတ်တရကတင်ကြီးစုရွာနဲ့ခတ်ချိုကျေးရွာတွေမှာလက်နက်ကြီးကြားရောက်ပကွဲတာတွေကြောင့်ထိခိုက်ဒေဆုံးတာတွေလည်းရှိနေတာပဲဖြစ်ပါတယ်။အခုလိုအခြေအနေတွေကြောင့်မိဘပြည်သူတွေအနေနဲ့ကလေးတွေကိုကျောင်းသွားခံဖို့ဆိုရင်ပူပန်မှုတွေရှိနေပေမဲ့လည်းကျောင်းတွေကတော့ဆက်လက်ဖွင့်လှစ်နေဆဲဖြစ်တယ်လို့ကျောင်းသားမိဘသူကခုလိုပြောပါတယ်။မကြားရသေးဘူးဒီမှာကျောင်းကတော့ဖွင့်နေတယ်ဒါပေမဲ့တချို့မိဘတော့များများတော့ဟိုနည်းနည်းချင်းနေဆောက်ပြီးအဲ့လိုတော့ဖြစ်သွားတယ်နော်။ကျောင်းကနေတော့တရားဝင်အဲ့လိုပိတ်တယ်ဆိုတော့မကြားရသေးဘူး။တော်တော်လေးတော့ရော့ပြီးတယ်နော်။ရော့သွားပြီကျွန်တော်တို့အုပ်စုကြီးတော်မှလည်းဝိုင်းမမျိုးအထင်းမှလက်ရှိအထက်တန်းကျောင်းနဲ့ကျောင်းဖြစ်တဲ့အထက်တန်းကျောင်းနဲ့အထက်နဲ့ကျောင်းအပြင်အမှတ်3နဲ့အမှတ်2မူလတန်းကျောင်းနဲ့ကျောင်းနဲ့ရှိပါတယ်။ဒါပေမဲ့လည်းလက်ရှိအခြေအနေအရဝိုင်းမမျိုးကပြည်သူတို့ချို့လဲနှိစက်ရလုံးချုံတဲ့နေရာဒေသတွေကိုရွှေ့ပြောင်းသွားကြတာပဲဖြစ်ပါတယ်။
အခုလိုထွက်ပြေးသင်းရှောင်နေရတဲ့အတွက်ကလေးတွေအနေနဲ့လည်းကျောင်းသက်ဖို့အတွက်ခက်ခဲလာတာဖြစ်တယ်လို့ထွက်ပြေးသင်းရှောင်နေတဲ့အမျိုးသမီးတူကအခုလိုပြောပါတယ်။မာနာကြောင့်လုံကတည်းကကလေးတွေကျောင်းသက်ဖို့အတွက်ကတော့ဒီနေ့ရဲ့အခြေအနေကြောင့်ဘယ်လိုလုပ်ရမလဲဆိုတာမသိသေးဘူး။အခြေအနေနဲ့အရန်မကောင်းတော့ခက်ခဲတဲ့အရာတွေကတော့အများကြီးရှိရပေါ့။ဝိုင်းမမြို့နေရ2019ခုနှစ်တကောင်စင်းအရမြို့ပေါ်ရက်ွက်23ခုကျေးရွာအုပ်စု40စုကျေးရွာ190စုစုပေါင်းနေရာဝန်းကျင်နဲ့ဖွဲ့စည်းထားပြီးလူဝင်13,000ကျော်နေထိုင်တဲ့မြို့နယ်ဖြစ်ပါတယ်။ဒါအပြင်အခြေခံပညာအထက်တန်းကျောင်း17ကျောင်းအထက်တန်းကျောင်းခွဲ6ကျောင်းအခြေခံပညာအလယ်တန်းကျောင်း10ကျောင်းအလယ်တန်းကျောင်းခွဲ12ကျောင်းအခြေခံပညာမူလတန်းလွန်ကျောင်း14ကျောင်းအခြေခံမူလတန်းကျောင်း17ကျောင်းနဲ့မူလတန်းကျောင်းခွဲ18ကျောင်းရှိတယ်လို့မြန်မာနိုင်ငံပြန်ကြားရေးဝန်ကြီးဌာနကဖော်ပြထားပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ချင်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်ထဲမှာရှိတဲ့တဟအမျိုးသားလူမျိုးရေးတပ်မတော် TNL ရဲ့တပ်စခန်းကိုစစ်ကောင်စီကလေရင်ကနေဘုံကျဲခဲ့လို့တပ်ဖွဲ့ဝင်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာပြောပြထားပါတယ်။မိုးမိတ်မြို့နယ်ထဲမှာရှိတဲ့တပ်အသက် TNL ရဲ့တပ်စခန်းကိုစစ်ကောင်စီတပ်က Jet Fighter ကနေပေါင်900ဘုံကျဲချတိုက်ခိုက်ခဲ့တယ်လို့ PSLF TNL ပြန်ကြားရေးတာဝန်ရှိသူလူရည်ဦးကပြောပါတယ်။ကျွန်တော်ကိုရနေလေးနိုင်ပေါ်ဝင်ချင်မှစစ်ကောင်စီကအားကျပိုက်တာနဲ့မချိန်မရဘူးတော့မှလည်းကြည့်စိုက်ခိုက်သွားတယ်နောက်တစ်ခုကသပေါင်း900ပုံနဲ့အချိန်ကကျဲသွားတယ်စိုက်ခိုက်တဲ့နေရာကတော့ဒီကံပန်တင်နဲ့မန်ပိန်စီရွာကြဖြစ်ပါတယ်မိုးမိတ်မြို့နယ်ရှိ PSLF TNL တပ်စခန်းကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့3ချိန်ပစ်ခတ်ခဲ့ပြီးပေါင်900ဘုံနဲ့တစ်ချိန်လာရဘုံကျဲတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မိုးမိတ်မြို့နယ်ပန်တင်ရွာနဲ့မန်ပိန်ရွာအကြားရှိတန်အတ TNL ရဲ့တပ်စခန်းကိုဇွန်လ9ရက်နေ့ညနေပိုင်း4:00ခွဲအချိန်လောက်မှာစစ်ကောင်စီတပ်ကလေကြောင်းအုံပြုပြီးလာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လူရည်ဦးကဆက်ပြောပါတယ်။တိုက်ခိုက်ခံရမှုမှာမတော်တာတူမှုတော့ထိခတ်သွားတယ်အခုသူတို့ကိုစစ်ကူတာကိုခံယူနေပါတယ်လက်ရှိချိန်တိတော့တိုက်ပွဲတရင်တက်လာတာမတွေ့ရတဲ့ဘူးတေလိုမျိုးအစ်ကောက်စီကလက်ကျဲပြီးတော့တိုက်ခိုက်တာမျိုးလည်းမတွေ့ရဘူးစစ်ကောင်စီတပ်ကမိုးကုတ်နဲ့မိုးမိတ်မြို့နယ်အတွင်းရှိတန်အန်တပ် TNL ရဲ့တပ်စခန်းတွေကိုရည်ရချက်ရှိရှိလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းအုံပြုပြီးအင်အားပြည့်လက်နက်ဖြစ်တဲ့ပေါင်900ဘုံးနဲ့လာရောက်ဘုံးကျဲတိုက်ခိုက်တာတွေလုပ်နေတယ်လို့ TNL ကဆိုပါတယ်အခုလဇွန်လ3ရက်နေ့ကနေဇွန်လ9ရက်နေ့အထိတန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တပ်ဖွဲ့တွေရှိတဲ့နေရာတွေဖက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ဆယ်ကြိမ်ထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ရှမ်းမြောက်ဒေသရှိကြောင်းမဲ့တီပေါ်နောက်ချိုမိုးမိတ်မိုးကုံမြို့နယ်တွေထဲက TNL ထိတ်ချုပ်ထားတဲ့နေရာတွေကိုစစ်ကောက်စီတပ်ဖက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်စစ်ကောက်စီတပ်နဲ့မြောက်ပိုင်းညီနောင်မဟာမိတ်တပ်တို့အကြားဟိုင်ကင်သဘောတူညီချက်အရအပစ်ခတ်ရထားကြပေမဲ့စစ်တပ်ဖက်ကလိုက်နာမှုမရှိဘဲ TNL တပ်စခန်းရှိတဲ့နေရာတွေကိုမကြာခဏပစ်ခတ်မှုတွေလုပ်နေတယ်လို့လူရည်ဦးကဆိုပါတယ်အရခတ်တက်တော့ ULA AA ကချင်းပြည်နယ်ထဲမှာလူခွင့်ရေးချိုးဖောက်မှုတွေအပါအဝင်စစ်ရေးလှုပ်ရှားမှုနဲ့အုပ်ချုပ်ရေးဖော်ဆောင်နေမှုတွေကိုရပ်တန့်ပေးဖို့ချင်းလန်းကောင်စီကတရားဝင်စထုတ်ပြီးတော့တောင်းဆိုလိုက်ပါတယ်ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနကစလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်တိုင်းရင်သားအချင်းချင်းကြားမလိုလားအသက်လူမျိုးရေးနဲ့စီးရေးပဋိပက္ခတွေကိုဖြစ်ပေါ်လာနိုင်တဲ့အတွက် ULAAA ရဲ့အဲ့ဒီလိုလှုပ်ဆောင်နေမှုတွေကိုရပ်တန့်ပေးဖို့အလေးအနက်တိုက်တွန်းကြောင်းဇွန်လ10ရက်မှာချင်းလန်းကောင်စီကကြေညာချက်ထုတ်ပြန်လိုက်တာဖြစ်တယ်လို့ချင်းလန်းကောင်စီအတွင်းရေးမှူးစလိုက်ပေါ်ကအခုလိုပြောပါတယ်အဲ့တော့အဲ့ဒီပုံမှာအများကြီးကျွန်တော်တို့က ULAAA ကိုဟိုစီးရေးအရာနိုင်ငံရေးအရာတွားပြီးတော့မှဒီစင်ခေါ်တဲ့အပိုင်းတွေအနေနဲ့အတီအဆောင်ရနေတာမဟုတ်ပါဘူးဆိုတဲ့ဟာလေးဒါကျွန်တော်တို့ဖက်ကနေတော့ပြောလို့ပါတယ်ဒီဟာကိုအတွေ့အကြုံဆွေးနွေးနိုင်ရဲ့အတွက်ကိုကျွန်တော်တို့ကချင်းကတ်တာဖြစ်ပါတယ်ဘလို့ကဒီတစ်ခုလုံးကိုစစ်ကောင်စီကင်းစင်ရေးကိုပြုလုပ်ပေးရဲ့ ULA ကိုလည်းအခြေစုတင်တယ်လို့သူတို့အနေနဲ့ချင်းပြည်တစ်စိတ်တစ်ပိုင်းကိုအကန့်တွေ့တဲ့ပိုင်းရဲ့အုပ်ချုပ်ရေးပေါ်ဆောင်တဲ့အပိုင်းတွေအနေနဲ့ဒါဟာ
ဒီလိုမျိုးပေါ်ဆောင်တာမျိုးကတော့မဖြစ်သင့်ဘူးဒီလိုမျိုးတော့ပြည်သူတွေကိုမကန့်ကျူတင်ဘူးအစုပေါင်းပြီးတော့ကျွန်တော်တို့ ਨੇ ပူးပေါင်းပြီးတော့မှဆောင်ရွက်တင်နေဆိုတဲ့အနေနဲ့ကျွန်တော်တို့ကဟိုလို့ဆိုစားပူတာဖြစ်ပါတယ်အိနီချင်း ULA AA နဲ့ရေတိုးရေချီလက်တွဲဆောင်ရွက်နိုင်မှုစပွဲဝိုင်းတိုင်းတွဲဆုံဆွေးနွေးဖို့ကအဓိကအရေးကြီးနေတယ်လို့ slide ပေါ်ကပြောပါတယ် ULA AA ကချင်းပြည်အတွင်းချင်းညောင်နဲ့ပူတွဲပြီးစည်ရေးဖော်ဆောင်မှုနဲ့ပလောဝမျိုးကိုတိတ်ပိတ်ထိ ंछ ုပ်ထားပြီးနောက်မှာချင်းလန်းကောင်စီကပထမအကြိမ်တရားဝင်တဘောတာထုတ်ပြန်လာခြင်းဖြစ်ပါတယ်အာရခတ်တတော် AA ဟာချင်းပြည်နယ်အတွင်းမှာတိုင်းရင်းသားမျိုးနွယ်စုအချင်းချင်းအပြန်အလှန်လေစာအသိမှတ်ပြုမှုကိုလက်လျူရှုပြီးတော့အယတားပြည်သူတွေကိုစစ်သားစုဆောင်းတာအပါအဝင်လွတ်လပ်စွာပညာသင်ကြားခွင့်နဲ့ဘာသာရေးလွတ်လပ်ခွင့်တွေကိုတားဆီးပိတ်ပင်တာစားတဲ့အခြေခံလူအခွင့်အရေးတွေကိုချိုးဖောက်နေတယ်လို့ချင်းလန်းကောင်စီကထုတ်ပြန်ပါတယ်ဒီလိုလှုပ်ဆောင်မှုတွေဟာအပြန်အလှန်ယုံကြည်မှုကိုထိခိုက်ပြပြစေတာအပြင်တမျိုးသားလုံးလွတ်မြောက်ရေးရဲ့တော်လှန်ရေးလက်စင်ကိုလည်းတောင်းနေစေတယ်လို့ဆိုပါတယ်ဇွန်လ6ရက်က ULAA ရဲ့ဒေသရှင်းလင်းပွဲမှာတော့ပလောဝမြို့နယ်မှာဒေသခံပြည်သူတွေကိုအသေးအတမစစ်သားစုဆောင်မှုမရှိကြောင်းအာရခတ်တတော် AA ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခကပြောပါတယ်ချင်းညောင်အဖွဲကတော့စစ်အာဏာရှင်ပြုတ်ကြရေးကိုအာရခတတ်တော်နဲ့လက်တွဲလို့စစ်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီး ULAA နဲ့ရခိုင်ပြည်သူတွေအတွက်အိန္ဒိချင်းကောင်းမိတ်ဆွေကောင်းပီတာစွာစစ်လက်ရည်တည်သွားမယ်လို့ဇွန်လ6ရက်ကထုတ်ပြန်ထားပါတယ်ကောင်စီကလူမှုကွန်ရက်အသုံးပြုရမှာတဆင့်ခံပြီးတော့အသုံးပြုနေရတဲ့ VPN ကိုပိတ်သိမ်းဖို့စူးစမ်းနေတဲ့အတွက် online ဈေးရောင်းသူတွေကဘလို့အခက်အခဲတွေနဲ့ကြုံနေရသလဲဆိုတာကိုတော့မလွတ်လပ်သောမွန်သတင်း agency ကနောက်ဝတင်ဆက်ထားပါတယ်စိတ်ကောင်စီကလည်းလူမှုကွန်ရက်အသုံးပြုရမှာတဆင့်ခံအသုံးပြုနေရတဲ့ Wi-Fi Private Network ကို VPN ကိုကတ်တာထားတဲ့ပြင်ဖုန်းလိုင်းကိုပါမကြခဏဖြတ်တောင်းနေတဲ့အတွက်မွန်ပြည်နယ်ကနေ online ဈေးရောင်းသူတွေကရောင်းအားကျစီနေတယ်လို့ဆိုပါတယ်လက်ရှိမှာတော့အင်တာနက်ကပ်တထားတဲ့အတွက် live sale တွေရောင်းချဖို့အဆင်မပြေတယ်လို့ဝယ်ယူသူကနေမှားယူတဲ့အရေးတော်တွေလည်းကျစင်းလျက်ရှိနေတယ်လို့ online ကနေအထည်ရောင်းဝယ်နေသူတူကအခုလို့ဆိုပါတယ်အရင်တလားကိုတောင်းတရောင်းလို့ရတယ်ပေါ့အခုဆိုတောင်းတိုင်းခွဲပဲရောင်းလို့ရတယ်လာရနေတော့ live set တော့မပြောနဲ့ one minute video သိမ်းဖို့ကအနည်းဆုံး3နာရီလောက်ကြာတယ်ခုခုကိုကြည့်ဖို့လွန်လွန်နဲ့မရနိုင်ဘူးလေကိုယ့်ရဲ့ customer တွေစီကလည်းပို့လာတဲ့ပုံတွေစာတွေကို order ကားဖို့လည်းမလွယ်နေတော့ရောင်းအားတစ်ပတ်လောက်ကြာသွားတယ်ပေါ့ဒါအပြင်မာယူထားတဲ့အရေအတွက်ပျက်စီးအချို့ကိုဆက်သွယ်ရေးအခက်အခဲတွေကြောင့်ဝယ်ယူသူဘက်ကနေပြန်လည်ပယ်ဖျက်မှုတွေများနေတယ်လို့လည်းဆက်လက်ပြောထားပါတယ်။အဲ့ဒီအတွက် online စီးပွားရေးလုပ်ငန်းအရှင်ချို့တွေကပြီးပါကနေ VPN ကိုလက်ဆင့်ကျင့်စနစ်နဲ့ဝယ်ယူသုံးစွဲနေပေမဲ့လည်းရေရှည်အတွက်ကအခက်အခဲဖြစ်နိုင်တယ်လို့online စီးပွားရေးလုပ်ငန်းရှင်တူကအခုလိုပြောထားပါတယ်အကယ်လို့ VPN ကိုဝယ်မယ်ဆိုရင်ရောင်းသူအတွက်ကအဆင်ပြေပေမဲ့လည်းဝယ်သူတွေက VPN မဝယ်တော့ကိုတင်လိုက်တဲ့ပုံတွေကိုသူတို့မတွေ့နိုင်ဘူးလေအဲကြောင့်ရောင်းဝယ်အပိုင်းတွေမှာကအဆင်ပြေတာတွေမရှိပါဘူးကိုဗစ်ကာလအပြီးတော်လာကတ်တက်ထားတဲ့နောက်ပိုင်းမှာစီးပွားရေးပညာရေးနဲ့လူတို့အကျိုးပြုကိစ္စဆိုင်ရာတွေကို online စနစ်နဲ့သာတည်တည်ကြဲကြဲအသုံးပြုလာပြီးတော့လက်ရှိ internet ပြဿနာတွေကြောင့်online စီးပွားရေးလုပ်ငန်းတွေကရပ်နားလိုက်ရတဲ့အခြေအနေထိရောက်ရှိနိုင်တယ်လို့လုပ်ငန်းရှင်တွေကသုံးသပ်ပြောဆိုထားပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်